အားလုံးပဲမင်္ဂလာပါဗျာရွေးဒီ channel ကရုပ်ချောချောအကိုကြီးမအားလက်တာကြောင့်ကျွန်တော်ကိုအတန်တွင်းထားပါလေဗျအခုညီမှာဖုန်းအတွက်မတီးမဖြစ် setting 9ခုကိုပြောပြသွားမှာဖြစ်ပါတယ်တခါတလေဖုန်းကအရန်ဟင်းလာတာဘက်ထရီကအလိုလိုကုန်နေတာဒါမှမဟုတ်ကိုယ့်ရဲ့ privacy လုံခြုံရေးအတွက်စိုးရိမ်ရတာမျိုးလေးကြုံဘူးလာသလား Play Store က app တွေကို download ဆွဲတဲ့အခါ virus တွေမပါအောင်စစ်တဲ့ setting ဖြစ်ပါတယ်ဗျာစလိုက်အောင် Play Store ထဲဝင် Play Protector ကိုဝင်ပါဒီနေရာမှာ scan ကို off ထားတာတွေ့ရင် on ပေးလိုက်ပါအဲ့ဒါမှ download app တွေကို virus ပါမပါစစ်ပေးမှာပါနောက်တစ်ခုကဖုန်းတွေကို app တွေထုံတာဖြစ်ဖြစ် game တွေဆော့တာဖြစ်ဖြစ်ဖုန်းကိုသတ်စေတဲ့ setting ဖြစ်ပါတယ်အဲ့ဒါကတော့ background process limit ပဲဖြစ်ပါတယ်စလိုက်ကြအောင်ဖုန်းရဲ့ setting တွေကိုတွားပါ additional setting တွေကိုဝင်မှာကျွန်တော် queen လေးတွေနဲ့ပြထားပါတယ် developer options တွေကိုထပ်ပေါ်မှာ background process limit ဆိုတဲ့စာအုပ်တွေ့အောင်ရှာပါat most to process ဆိုတာကိုပြောင်းလိုက်ပါအဲ့ဒါဆိုကျွန်တော်တို့ဖုန်းက app တုံး game ပဲဆော့တော်တော်ကိုတက်လက်ဖားစင်ပါပါနောက် setting တစ်ခုကတော့ကျွန်တော်တို့ဖုန်းတွေမှာ Google ကကြော်ညာတွေတက်နေရင်ပိတ်နေဖြစ်ပါတယ်စလိုက်ကြရအောင် Google app ထဲဝင်ပါမယ် manage your Google account ထဲကိုဝင်ပါ data နဲ့ privacy ထဲကိုဝင်ပါMy Ad Center ထဲကိုဝင်ထိ on ထားတာတွေ့ရင်ပြန် off ပေးထားပေးပါအဲ့ဒါဆိုကျွန်တော်တို့ဖုန်းတွေက Google ကကြော်ညာတွေကိုမတက်တော့ပါဘူးနောက် setting တစ်ခုကကျွန်တော်တို့ဖုန်းတွေ battery ကိုသက်သာစေတဲ့ setting ပါအဲ့လာကတော့ location setting ဖြစ်ပါတယ်သူတို့ကနောက်ွယ်ကနေ app တွေရဲ့ scan တွေကိုဖတ်နေကြတာပါအဲ့ဒါတွေကို off ထားပေးရပါမယ်ကျွန်တော်လုပ်နေကလိုက်လုပ်လိုက်ပါ
နောက် setting တစ်ခုကကျွန်တော်တို့ app တွေက permission တွေကို fit တယ်လို့ allow မထားပါနဲ့ setting ထက်က app ထဲကိုတွားပြီး app တွေအကုန်လုံးကို allow မထားပါနဲ့အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel ကိုလည်း like and subscribe လေးလုပ်ပြီးထားကြပါအောင်နော်ဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုအစီအမြဲတင်ပေးသွားပါအောင်မယ်ခင်ဗျာအားလုံးပဲကျမ်းမာရွှင်လန်းကြပါစေပါ